ကျေးဇူးတော်ရှင်ဧကမဟာပဏိတမဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြီးဘော့တွင်ဟောကြားဆုံးမတော်မူသောဒေါက်တာဥတ္တလအလူရည်သက်ချတရားတော်ဒီမှာငါတာဒီကိလေသာရှင်ကြီးဒီလိုတန်းနေကြရက်ကြ။ဘယ်ကြောင့်နာကတ်တာရောလို့နေတဲ့ဆက်ကြလို့ရှင်ပြန်။တရားမျိုးစိတ်ဆိုင်ပြရတရားဆိုတဲ့တရားဒီဟောကောင်းတာလို့ရှင်ကောင်းကျိုးပေးတယ်လို့ဆိုတဲ့ဆက်ဆံတာချင်းချင်းရှိကြတယ်။အဲ့ဒီစိတ်တွေရှိတဲ့တရားဆိုတဲ့စိတ်ကလေးစေတေကေပရမတရားလေဒါလို့ခေါ်တာကဘာနဲ့ဒီလိုဆိုလို့ရှိရင်မျိုးစင်နဲ့တူတယ်လို့ဆိုရင်တရားကမျိုးစင်နဲ့တူတယ်လို့ဆရာတော်ကလည်းမှတ်ထားတယ်ဒီမျိုးစင်ကမျိုးကောင်းလို့မချဘဲနဲ့ကြောက်ပေါ်မှာတော့တိုက်တိုက်ဒီပေါ်မှာတော့ဆက်ထားလို့ရှိရင်ဒီနေ့နေ့ကပေါ်လာတော့ပေါက်ပြန်တဲ့ဇာတ်မှန်ထားတာမဖြစ်ဘူး။ဒါကြောင့်ယနေ့ကိစ္စဒီနာသားလုံးနဲ့ကိစ္စဒီမှတ်ထားရမယ်တဲ့။ဟောတဏှာရနေတာ။အလုတ်ကံပုံညက်ဖြစ်တဲ့လောကကလောကကလူပေါင်းအလုတ်ကံတွေ့ရှိတဲ့ပုံညက်ဖြစ်တဲ့မျိုးစေတွေဖြစ်ပြီးတော့လေဟာမျိုးကောင်းတွေပါလားလို့တန်ခါလို့ဆိုလေဟာမျိုးကောင်းမှတ်ထားတာ။ဒီကကျူရက်စေတနာသရာဟိကမျိုးစင်နဲ့တူတယ်။အဲ့ဒါမြေကောင်းလို့ကမျိုးစင်ဆက်ရဲ့ရှိရင်ဒီတော့ရတာပါ။တောက်တုံနဲ့ကဘာလုံးနေကြံကြုံဆိုလို့ရှိရင်ဖြင့်မြေကောင်းနဲ့ရှိပြီးသံဃာအမြင်နဲ့တူရဲ့တတဝတ်မှတ်ထားရမယ်။ဘုရားငါဗရာဟေကမျိုးစိတ်နဲ့တူတယ်။ဒီကနေ့ဒီပြောပေါ်ကြည့်ဆိုပြီးဆိုက်ပြလိုက်တဲ့ခံကြလို့ရှိရင်ဗင်္ဂါရင်းဆိုမျိုးပေါ်မှာဆေမဂရာရင်းဆိုမျိုးစိတ်လေးဆိုက်ပြတဲ့ဈေးလို့ယနေ့ဒီကားလို့ရှိရင်မှတ်ရမယ်။ဗင်္ဂါရမျိုးနဲ့တူတယ်။သတ္တသလမှတ်ထား။ဘာဝေကမစေနာသရာလေးကမျိုးစင်နဲ့တူတယ်။အဲ့တော့ဦးတန်ခါတူတယ်ဆိုတော့လူတော်ကပုတ်ပါရဲ့ရှင်စစ်တော်ဖြင့်ဥမာဝေကပြောရလို့ရှိရင်တန်ခါကမျိုးနဲ့တူတယ်။သူတဲ့စေနာသရာလေးကမျိုးစင်နဲ့တူတယ်။တန်ခါလေးကမျိုးပေါ်နောက်သရာမျိုးစိတ်ဆက်ပြောတဲ့မျိုးပဲဆိုလို့ရှိရင်ဖြင့်မှန်ပေတယ်လို့မှတ်ထားရတယ်။အဲ့ဒါဒီမျိုးပေါ်မှာမျိုးစစ်ကိုဆိုက်ပြီးမျိုးပေါ်မှာမျိုးစစ်ဆိုင်ညာတော့မျိုးရမပေးပြန်လို့ရှိရင်လည်းသက္ကသနာတို့ဒီကံအကံဖြစ်မျိုးကြီးကိုဖြစ်မှာပေါ့ပေါ့မှန်ပါဒါကမျိုးရပါပေးရမယ်ဆိုတော့ဒီရှင်းအကျင့်လေးဖြတ်ပေးရအောင်လဲလို့ဆိုရဲ့ရှင်ကအကျင့်လေးဖြတ်ပေးရအောင်ဒါကသုံးဆုံးမှာကိုမျိုးလေးပေါ်မှာမျိုးစစ်လေးဆိုက်ခြင်းမှာအကျဉ်းကြီးတော့မျိုးလေးကပေးမှာဒီမျိုးစိကတန်ခံထားတာတော့မယ်။အဲတော့ရည်ကြီးပါလားဆိုတော့ဒီကျင်ကငါတွေကအပုတ်မှတ်တယ်။တန်ခါပါနဲ့တူတူမြေနဲ့တူတယ်။ဒီကကရာစေနာတွေကဒါကကလာပါနဲ့တူတူမျိုးစိနဲ့ဒီကနာဥပဒါဉာဏ်ဒီဥပဒါကြံ့တယ်လို့ဘုခနာကြိုက်ကြအောင်လို့ဘိုးရပေးတယ်နဲ့တူတယ်။ဒီဘောမှာမျိုးစိတ်ဆိုင်ဘိုးကသာပြည့်တဲ့ခံကြရခြင်းဖြင့်ဒီမျိုးစိတ်တွေကငှက်ငှက်ဗေဒီကံကရုပ်ကိုဖြာပြီးကြလာတန်ထွားလာပြီးအသီးကွန်းတွေဖြစ်လာနေမှာဆိုတော့တန်ရဲ့ရှိကိုလုံနေတာမလိုပါဘူးတော့ဒီတဲ့အမှန်တန်ဖြစ်ပါလိမ့်မယ်ဆိုတော့သိကြပါရဲ့အဲ့ဒါဒီမျိုးစိတ်တွေကပြီးရမှာပါတော့ကိုအင်းဒီလူမျိုးတွေကသိရတာ
kadar, bu kadar, bir kadar kadar, bilen et.
မတွေ့ခြင်းဒီလောကသစ္စာကြီးကိုတပည့်တွေမလို့ခြင်းတဲ့ဉာဏ်နဲ့ဒီသင်္ကန်းကိုသူရေးဒီလိုဝဲကျင်းပါပါရေးဆိုတဲ့စိတ်ချင်းကိုပြောပြရပါဒါရင်ဒုက္ခပါစပြီးမလို့ခြင်းလို့ဆရာနာကမှာမဟုတ်တန်းကတဲ့ဓမ္မကြီးလည်းမှားရမှာနော်ဒီလိုချေရပါမလို့ခြင်းနဲ့ဆိုတော့ဒီမှာနိဗ္ဗာန်ရမှာနော်ဒီနေ့ဒီမှာဒီလိုချင်းလို့ရှိရင်တစ်ဖက်တစ်ဆရာကသိုးလို့အများအားပြောနေတယ်လို့မှတ်လို့ရှင်းပါဘယ်ကလေးဒီလေးကိုဒီလိုပုံမျိုးဆက်ဆက်ဆံကတော့ဘာသာကလောက်ပါတယ်သိုးတော့ဘယ်လိုလဲဒီကဆံရနေရမယ်ဒီကဆံရနေရမယ်ဒီကြောက်တော့ပြည့်စည်နိုင်ကောင်ပြည့်စည်နိုင်ဘူးလားဆိုတော့ဆံရကြည့်ကြပါကျင်းနိုင်တော့ခဏပြေးစီရမယ်အေးစုံတုံနေတော့သံပရိသေခိုက်တာကဆင်းရဲမျိုးစုံနဲ့မကျင်းပါဘူးလားဆင်းရဲမျိုးစုံဆိုတော့သေဘဝကြီးကိုမှားရချင်ပါအဲ့ဒါပါသစ္စာဆိုရင်ဒုက္ခသစ္စာအခုဆရာဘုန်းကြီးပြောတဲ့ဒီလေညာလေးကမဂ္ဂသစ္စာလို့မှားရချင်ပါအဲ့ဒီဒုက္ခသစ္စာကြီးကိုကြောက်ချင်းရင်ရင်မုန်းရင်ညင်းလို့ရင်ပြင်းရင်မလို့ခြင်းချင်းရှိတယ်ဖြစ်တော့ညာဖြစ်ကျေကျအင်္ဂန်တပ္ပါယပြေနာတန်ဃာရေဒီကုပြန်တော့တန်ဃာရေဒီရောဘုရားကျမ်းလာကြည့်ကြုံပြီးပြင်ရမယ်တန်ဃာရေရောသူချင်းဒီဒုက္ခသစ္စာကြီးကိုဒီလိုမြင်လို့ဉာဏ်နဲ့ဉာဏ်နဲ့ဒီဒုက္ခမှာလွတ်လို့မျိုးရှိပါတော့ဘုရားလို့ကြံပြီးကြတယ်ဒုက္ခကြောင့်သူရောသူငါရောဆရာတော်ကလည်းမှတ်ထားရမယ်ဘာကြောင့်ဒီကပါလဲဒုက္ခကြောင့်လို့သူဒုက္ခလက်ခံရတူတာဒုက္ခဝါကြံရတူတာသဘောပေါက်ပါလားဒီတိုင်းပါရမလားအဲဒီကရရေခံရမြတ်တော်ခံရဒုက္ခိမိကရခံရဗာဒိတခံရခဏငါးပြခံရဆိုတော့ခံရငါးပြီးဒီငါးပြတာခံရတိုင်းမှာခံရဆိုတော့ဘုံဉာဏ်ကလည်းခံရဆိုတော့လေးခြင်းနဲ့ခံရလေးခြင်းနဲ့ခံခြင်းဒီခြင်းကြအောင်ပဲဝန်ထမ်းမှာနေရမယ်ခဏရခဏရဒေဇင်နဲ့ခဏကြီးနေမတာနဲ့ပြမဲ့တန်ကောင်းရဲ့မျိုးပါတော့တန်ကောင်းရဲ့ဘုန်းတော်ရှင်ကပြေပြန်နေရတယ်ဒါတော့ရေးစားအပက်လည်းမရှိပြာဒီကိစ္စကဒီမှာဘုရားရှိလာကိုလည်းရှိလာတယ်ဆိုတော့အမေရှားတော့လို့ဒီကြီးကြီးပေါ်မှာထင်ရတယ်အပေါ်ကအမေရှားတော့လို့အစာစစ်တီခိုးရမှနဲ့ဒီကအစာစစ်တီကလေးလေးကောင်းတယ်မှာယူရနေရတယ်အချင်းတွေကအောင်အမိကျော်ကတော့မျက်မှောက်ထားရတယ်။ဒီခုထောင်မိကကလည်းလက်ကောင်းတစ်ခုကအပေါ်မှာထောက်ပြီးဗန်းလက်တစ်ခုကဘောင်းပေါ်မှာအုပ်ပြီးရှက်နေရတယ်။ဒါကလည်းမြရမှာတော့ဆိုတော့ဟိုကိုယ့်လက်ကိုခြင်ကတော့ခင်ဗျာဆိုတော့ဘာသာသာကဒီနည်းမှမနေနဲ့။မှန်ပါဘုရားဝေဖန်မှုနေရတယ်လို့မှတ်ပါ။တဏှာဝေကြောင့်ဒီတော့ဝေကြံတဏှာဝေဖြစ်ပြီးဝိပါကဝေတင့်နေတာလို့မှားရမယ်။အဲဒါဝိပါကဝေတင့်နေတာရေစားဘူး။ဘုရားကဆရာသက်ကလည်းမရှိရအောက်ကလည်းအကျဉ်းကြီးတွေပေါ်ထင်ရအပေါ်ကရှင်ဘတ်ရှားတော့ထားလို့ရှင်ဘတ်ကကြားရမှာနေရတာနန္ဒာဆိုရာအမျိုးကလည်းကျင်းကြလိုက်တာဆိုတော့ဘာသစ္စာဆိုကြမှာလဲ။အဲဒီဒုက္ခသစ္စာကြီးကိုတပည့်ရအခုညာနဲ့မှန်းကြည့်ပါဘုံကြီးခဲ့တဲ့နေရာကိုမြေဝန်းကောင်းနဲ့မှန်းကြည့်တော့ဒါရီယဒုက္ခသစ္စာကိုဒီဒုက္ခသစ္စာကြီးမှာကြွတ်ချင်လို့လက်ချင်လို့နောင်ကိုမတွေ့ချင်လို့ဆင်းရဲလို့ဆုံးနေအောင်ကျုံလို့ဆိုကြဒုက္ခသစ္စာမြင်တဲ့အခုစဉ်းစားကြည့်လို့တွေ့ကြည့်လို့မြင်နဲ့မြင်နဲ့အဲ့ဒီဒုက္ခကိုလွတ်လို့လို့ဒီသင်္ကန်းဒီပြင်းမသွားပြီးသူဝဲကြီးကိုလို့ချင်လို့ယူပါလေညာသူပြန်ပါမှမလို့ခြင်းဘူးဆိုတော့ဒါလို့နေပါမယ်မှန်ပါဆိုတော့နိဗ္ဗာန်ကြီးမှန်ပြီလေဆိုတော့ဒုက္ခမြတ်နိဗ္ဗာန်ကိုလည်းလို့ချင်ပါလေရချင်ပါလေဆိုတာအာရုံစဉ်စစ်တာဆောကနေကြတာကြီးကျွန်တော်ပြန်ဒီကလေးလေးငုကားကမိကျော်ကမျက်နှာမူကြီးဆောင်းဆောင်ထိုင်နေတာနောက်ကျတော့ဘုရားတန်းညာဖြစ်တယ်လေဒါလေးကနေမိသားလေကြတော့ဘာမှအောက်ရတာခြေရောက်ကတော့ငုံညွန်နေတယ်ဆိုတော့မှတ်တာအဲ့ဒီအချိန်ကဘုရားတဲ့ဆရာမတို့ကမြင်ဘူးပါလေကိုယ်ရဲ့ရှင်ကြီးကြပါလေ
Yeah.
ကျော်သာရပြောရတာဟုတ်မှာပါလေ။ဘယ်ဟုတ်လဲ။ပြိဿနဲ့ဆိုင်ဟုတ်တယ်ပြောတာ။ငြင်းနဲ့ဆိုင်ဟုတ်တယ်ပြောတာ။တကယ်ဒုက္ခစိတ်ကိုမြင်တဲ့ပုဂ္ဂိုလ်နဲ့သိချပြောတဲ့အခါကျတော့အိုးလူချင်းတည်းရည်ရည်ဘာမှမရှိဘူးဆိုတာသိသိချချမှတ်ပါ။ဒါနဲ့ဒီမှာရောက်လာတဲ့အခါကျလို့ရှိရင်ကြင်ကြတွေ့ကြလေဘူးလေဘူးလေမိဘူးကလား။၎င်းကလေးလေးမှာမြမက်ကြအတန်ဆက်လို့ရေတွေပါလို့ချုပ်ပြီးဒီမှာတွေပါလို့တောင်ပုတ်ပြီးခြေတောင်ချောင်းပါပြီးရရတဲ့အခါမျိုးပါပြီ။ဒါကြည့်လို့ပါတယ်ဆိုမှဘူး။အစ်ကိုတရားမဲ့တဲ့ဆောင်ကျကြပြီးချင်ပြီးလမ်းပြီးဝဲနေတယ်ဒီကလေးက။ဒုက္ခပေါ့။အဲဒီဒုက္ခမျိုးကမကတော့ငါတွေပြည့်နေသေးလား။မတွေ့ကြလို့ရှိရင်ဒုက္ခကျွတ်ရနိဗ္ဗာန်ကိုတည်းရည်မှန်းရဒီဒုက္ခရှင်ညံညမုံညင်းကြီးကိုရှင်ပြင်းရင်မလို့ရင်းရှိရင်ဖြစ်ပါရဲ့ဒီသင်္ခါရကရေသူဝဲကြီးကိုဆင်ထုတ်ပြီးသူ့ကောင်းပါ၏တောင်းတာအခုကြားမှာနော်ကျောင်းရပါတဲ့ဘယ်လိုကြောက်တော့ပြင်းနေရပါတော့ဘုရားကလည်းချုပ်လို့ညာဘုရားကလေးတွေဆက်ကန်ဆက်မထည့်ရှင်လေးတွေသွားပြီးပန်းနေတဲ့နေသင့်တော်တဲ့နေရာထားလို့ကျင့်ရှင်ပါလေလူဝင်လို့သာဖြစ်လာတယ်ဆိုတဲ့တော့ကတော့ပန်းနေရင်ကျောင်းရဲ့ဘာမှနားမလဲဘူးလူစရာမပြောတော့မှန်ပါပြောရတယ်ပြောရပါပြောရတော့လေစာသမင်းစာရေးစာဘာမှပြောရဘူးအော်မှတော့ငွေမှတော့ဗတ်တက်သေးတယ်တတ်ပါဆောင်းရတော့လည်းသူကျေပါရဲ့ရေမကောင်းရေရောရှိမကောင်းလက်ပါရဲ့ရေကွက်မပိုင်နိုင်တကယ်ဒုက္ခကြလေးပါလားဆရာမဒီဒုက္ခကြလေးကိုဖြစ်ချင်သေးလားအဲ့တော့လူဝဆူတန်းဒီဒုက္ခကြကလွတ်ပါမလားမလွတ်တော့ဘူးဟုတ်ကဲ့ဒါနဲ့ဘုရားကြီးတို့ဒုက္ခသစ္စာတမျိုးလဲရှင်တော့ဘုရားဒုက္ခရတ္တိကဒုက္ခသစ္စာတမ်းမှာရှိလူကမမယ်သေးတော့ဝိနည်းကရတ္တိကနိဗ္ဗာန်ပြီသူ။မင်းကဘုရား။ဝိနည်းကရတ္တိကနိဗ္ဗာန်ပြီဆိုတော့ဘာမှမြင်ဆောင်လို့မလိုပါဘူး။အဲ့ဒါကြောင့်ဒီဒုက္ခတ္တဘဝလေးကိုလည်းလုံးဝမဖြစ်ချင်တဲ့ဉာဏ်နဲ့ယူရမ်းပါ ਈ ဆိုတော့သာဘူးလေ။အခုချိန်တိုင်းကြောက်ကြရမယ်။ဘာင်္ဂါရုံဒီကလေးလေးဟာဓမ္မကြီးရဲ့ကိုရင်မင်းလေးရပါတယ်ကိုရင်ကိုရရပါတယ်ကိုရင်ရဲ့ဥစ္စာကျွန်ကဆုံးရတဲ့ချိန်ကြီးရောက်နေတော့ဒီလူတို့ဖြစ်ကြလေအဘုခရင်းနဲ့ထုတ်ပြီးဒီကလေးချွဲတဲ့ပြည့်ချင်းနဲ့ကျင်းကြီးဆုံးရတဲ့ဒီနေရာကျင်းငယ်ဆုံးရတဲ့ဒီနေရာဟိုဘက်လည်းမဆောင်းဒီဘက်လည်းမဆောင်းအဲဒီဟာကဘာလဲလို့မျိုးလို့ချင်းတော့ဒါတော့ဘယ်နဲ့ဖြစ်ပါဒုက္ခသစ္စာလေးဒုက္ခိတဒုက္ခသစ္စာလေးဇာမကနဲ့ဆိုပါမယ်ဒုက္ခဒုက္ခသစ္စာလေးပဲဆိုလို့ရှိရင်လောကမလွဲတော့ဒီဒုက္ခသစ္စာလေးကိုလည်းသူများပြောတာကိုယ်တိုင်မြင်ရတာလားကိုယ်တိုင်မြင်ရတဲ့ချိန်တွေရောက်နေတော့ဒီလိုဒီမှာသူရဲ့ဇာမကဒီကငန်းဒီတော့ဈေးမှလူကံဖြစ်တယ်ဘုရားဝတ္ထုပစ္စည်းတွေဆိုတော့ကသူရဲ့ခြင်းဒီဒုက္ခကြဒုက္ခသစ္စာလေးဖြစ်ကိုဉာဏ်ရမုံရင်ပြင်းရင်မလိုခြင်းချင်းဒီဖြစ်မျိုးမကြုံခြင်းချင်းကိုဒီလိုကိုယ်ရင်ဒုက္ခသစ္စာသိပြီဖြစ်ရေဒီဒုက္ခလွတ်လို့ရဲ့ဉာဏ်နဲ့ဉာဏ်ပါ၏လို့စိတ်ထဲမှာပြောပြရမယ်သဘောပါရလားဒီချက်ချင်းပါဒီချက်ချင်းပါဘာလို့ကြီးရင်ကြီးရင်ဒီကဘာကဒုက္ခကဘဝမှာကြီးရင်လာကြံတော့လေဘာကြီးရင်လာကြံဆိုဦးရှင်စုတိုးလာတာလို့ဆိုရင်တော့လောကဦးရှင်စုတိုးလာတာတော့ဝိညာဉ်ရောဒုက္ခပြင်းမဲ့ရတဲ့ဒုက္ခကနောက်ကဦးရှင်စုတခါသနေချက်ရင်းကျက်လာတာကလည်းဦးရှင်စုဒုက္ခဆိုသဖြင့်ဘုန်းကြီးတွေကလည်းဒုက္ခနဲ့စပြီးဒုက္ခအနေရောက်လာတာမျိုးရှိတယ်ဒုက္ခပါရဲ့ဒါကြောင့်ဝိဉ္ဇဉ်လေးဖြစ်လာတဲ့သက်သစ္စာလေးကိုလည်းသူပေါ်သွားနေတာကုန်လူကသွားလေးသွားနေတာနှချောင်းနဲ့သွားနေတာဖေသွားနေတာကုန်လေးကနာရသွားနေတာလို့ဆိုရင်ညာဘက်ဟောနေတယ်လောဘ။အ
အဲ့ဒီလိုဘောကနဲ့ဒုက္ခကြီးနဲ့ညံကြီးတဲ့ကြီးတဲ့ဒုက္ခနာရာကိုသွားနေပြန်တယ်ဆိုတော့လေကြီးဖြစ်တာဖြစ်ကောင်းတာဖြစ်ဆိုးတာအဲ့ဒီဖြစ်ဆိုးကြီးကိုလည်းဘုရားတရားမှတ်ကဒုက္ခနာသဒုက္ခသစ္စာလေဒုက္ခသစ္စာဘောမှာလည်းအခုဒုက္ခသစ္စာပဲဆိုတော့ကိုယ်တိုင်ပြီတကယ်ပြီပြီကြလားနေတော့ဘုရားတဘောလုံးအခုအလယ်ပိုင်းရောက်လာပြီအလယ်ပိုင်းရောက်လာတာလည်းဒုက္ခမပါသေးပါလားဆိုတော့သာဘူးပြီပြီကြလားအနာရှိရဘူးပြင်းနေရတဲ့ဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုလည်းနောင်တော့မရခြင်းလို့ယုံညမုံရင်ပြင်းငွေပြင်းရင်ညင်းငွေခြင်းနောင်မရောက်စီခြင်းကိုအကြောင်းပြုပြီးကြလာဒီဒုက္ခသစ္စာမြင်နဲ့ညာနဲ့ဒီဒုက္ခမှာလွတ်ရဖို့သာရည်မှန်း၍ဒီတန်ခမ်းတို့ဤသူဝဲကြီးကိုဆင်းရဲပါ၏လို့စိတ်ထဲမှာကြောင်းပြရမယ်ရှင်းညာလားအေးဒီတိုင်းကမနော်ပါငါလည်းမလာနဲ့ပြန်လာပြီးပန်းခမ်းရတယ်ဒုက္ခရအမှုရတယ်ဘယ်တခါစံကားပါဦးနဲ့ဒီကလေးလေးပညာပြန်မျိုးခုံပညာကကျင်းနေရတယ်ဆိုတော့ဒီကိုယ်နဲ့ကျင်းနေရတာနော်နောက်ကြတော့ပြောရရင်ကြည့်ရင်လည်းမျိုးလုံးရမှာနားလေးသင်္ခါလေးကိုက်ရေလေးကတွန်းလိုက်ဖတ်ပါဖြစ်မလို့လို့ဆိုတော့နာဘောရှိကိုအယောက်ကွာနေလို့နာဘောနဲ့ကျုံတော့မလို့ဆိုလို့ရှိရင်လည်းလွားပါမယ်အဲ့ဒီနာဘောတော့ကောင်းကြတော့အဲ့ရဘောမှာကိုယ်ကကုန်နေဘေးမှာကိုယ်မတော်မှာကိုကြီးကြီးကိုယ်ကနာမှာကိုပြန်မဆက်နိုင်မသွားနိုင်ဘုလိုကြီးမှာကိုမဖုံးနိုင်မဖိနိုင်တဲ့ญาတိဒုက္ခကြီးကလည်းကိုရကရောက်သွားတော့အဲ့ဒီရောက်သွားတော့လေဒါရောက်အောင်မပုဂ္ဂိုလ်ကြီးပဲရှင်ကိုလွှဲကြမှာအဲ့ဒါမလွှဲတော့အဲ့ဒါကญาတိပြီးဒုက္ခသစ္စာကိုခရတာတော့ဟောကိုရင်းငါလည်းမြင်ဘူးဆိုတော့အဲ့ဒီဒုက္ခသစ္စာကြီးကိုလည်းဒီကရဏရေဒီကားလို့ဆိုလို့ချင်းဖြင့်မတ်တွေ့ခြင်းဆုံးခြင်းလေးရပါလို့မေးမနေပါဘူး။တွေ့ခြင်းကြောင့်ခြင်းဆုံးခြင်းမျိုးကိစ္စမျိုးဟုတ်ပါလား။မဟုတ်ပါဘူး။ဘုရားကတော့ဇာတိနဲ့ဒုက္ခကိစ္စဆိုတော့အစကလည်းမကောင်းအလယ်လည်းမကောင်းဘူး။ဆုံးရင်းနဲ့မကောင်းလို့တော့မြင်တဲ့ဖြင့်ဘုရားတရားတော်ကဒီဒီဇာတိဒုက္ခကိစ္စကြီးမှာအနာနိစ္စတဲ့ဒုက္ခကိစ္စကြီးဆိုတော့ခန္ဓာကိုယ်ကြီးကိုရန်ရံငုံရင်ကြီးငယ်ရင်ပြင်းရင်ရှင်ရင်ဖြစ်ပေါ်ရင်ဒါကိုမရရင်ချမ်းသာရှိဒုက္ခရှိဖြစ်တဲ့ခန္ဓာရှိတဲ့နိဗ္ဗာန်ဒုက္ခကင်းတဲ့နိဗ္ဗာန်ယောဂသိမ်းတဲ့နိဗ္ဗာန်ကိုသာရောက်ခြင်းရခြင်းပြင်းပြစွာလိုရှိရင်ဖြစ်ပေါ်ရင်ဒီငန်းနဲ့ကပြင်းမရှိတဲ့လူပွဲကြီးကိုဆင်းရဲပြီးလူရံပါ၏ဆိုတော့ဒုက္ခလွတ်ခြင်းကိုလူသားရအစုဖြစ်ပါစေ။ရှင်းကြလား ဒီကရမကြီးရှင်းလားဒေချာကြီးဆိုင်မှာတောင်းတာဒါအမှန်ကကျုံငယ်ကျလေးသာသစ္စာတရားကြီးကိုမှတ်ရမယ်သစ္စာမြင်နဲ့ဉာဏ်ကြီးပြောနေတယ်လို့မှတ်ရလိမ့်မယ်ဒီကလူကြီးခံရရဲ့ဆက်တော့ကနော်ဆရာကြီးလက်တော့ရတယ်ဆရာကြီးကမြင်နေရပုံပြီးဘာမှမရှိတော့ဘူးပြေကျင်လာသေးတယ်ငါတို့ဆိုင်နေတာစောင့်နေတယ်မရှိတော့ဘူးဒီတိုင်းကတော့မတက်တော့ဘူးဆိုတော့လက်လက်ရတဲ့ဘဝကြီးကအများကြီးရှိလားမရှိဘူးရှိတယ်အဲ့ဒါကဒေဂံဤဒုက္ခဒေဂံဤဒုက္ခဆိုတာကဒကာဒကာတို့မြင်တဲ့အတိုင်းပါပဲတဲ့ဖို့ဖို့ရမယ်ဒုက္ခမှန်ပါဆေးဆရာကလည်းလည်းလို့ပြောပြီးသင်္ကေတကလည်းမျက်နှာပြက်ပုံပြီးဘုရားလည်းချိန်နေမလာတော့ဘူးဆိုတော့မရဏံတိကဒုက္ခသစ္စာဆိုတာဒေဂံဤဒုက္ခသစ္စာလို့ခေါ်ပါတယ်နော်အဲ့တော့ဒီရမှန်နေတဲ့ဒကာတော်ငါတွေကဘယ်နည်းသွားနေကြကြလဲဆိုအဲ့ဒီအရောက်သွားနေကြမှန်ပါဘာဖြစ်လို့ဒီနည်းဆိုဒီအရောက်သွားနေပါလို့ဦးကမဲတွေကလည်းဘယ်ပါလဲညာလဲလူဖြစ်ရပါလိမ့်ဆိုတော့ဒီလောက်ဆိုရင်တော့ပြရပါလိမ့်ဆိုတော့ပါနေလို့မပါဘူးလည်းမှန်ပါဒီပြရပါလိမ့်ဆိုတော့ပါငါပြရပါလိမ့်ဆိုတော့ပါဘုရားပြရပါလိမ့်ဆိုတော့ပါအဲ့တော့ဘုရားကဆိုတော့ပြောတာလို့ခွင့်ရပြောတော့ဒါကကာလာကနားချရှိရလားဒီမှာတော့ကြားရတယ်အခုဖြစ်တဲ့ခြင်းရာမပြေသေးဘူးနောက်အဲဒေဂဏိဒုက္ခကြောင့်ဒါလည်းဥမာလို့ပြောတော့စကားပြောတော့ဘောက်ခြင်းရာသင်္ခေကိုတန်းထားတဲ့သူပြေတာမှန်ပါဘုရားကတော့ပါကိုတန်းထားတဲ့သူပြေတာဆိုတော့ဒီလိုဆက်ကြမှတ်ကြပါအဲ့ဒါကြောင့်ဘုန်းကြီးတွေကရမရယ်နဲ့သစ္စာမကြည့်ဘဲနဲ့လူလိုက်တန်းလိုက်ပြေးလိုက်တန်းလိုက်ပြီးသမချင်းဒုက္ခအစ်စ်ကြံတယ်ညာမှန်ပါအဲ့တော့
င်ပွားနေတယ်ခန္ဓာကိုယ်ကြီးဖြစ်သွားတယ်နောက်ကံကတောင်းတာအနာရရှိတယ်လို့မဆိုရဘူးလားအခုဒီခန္ဓာကြီးရှိပါရဲ့ကံနောက်မဖြစ်ရပါလေဒီမှာဖြစ်ရပါလေဆိုတော့တည်ခြင်းလို့လုပ်ပြန်ပြီအသေးကငါကမမြန်မာလားဆိုတော့ပြောတယ်ပြောတယ်ဟုတ်ပါဘူးဒါကြောင့်ဒါကမျိုးကသစ္စာကြီးကိုလည်းယုံယုံမင်းကြီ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 းဝင်ရှိပြီဖြစ်ပါလေ။ဒီလိုဒီလိုမှားလို့ဒီငါးသူတော်ပါရီ။ဤပြင်းမရှိတဲ့သူတော်ကြီးကိုလည်းတတ်နိုင်လို့ရှိပြီလို့ဖြင့်။သူတော်ပါရီဒုက္ခကျွတ်လို့လို့သာသူပါရီဖြစ်ရာဆိုလို့ရှိရင်နိဗ္ဗာန်မတောင်းနိုင်တဲ့ပြည်ပါလား။မှန်ပါဗျာ။အဲမင်းရဲ့ပုဂ္ဂိုလ်ရှင်ဒုက္ခလွတ်ပါလား။လွတ်ပါရင်ဒုက္ခချုပ်တဲ့နိဗ္ဗာန်ကိုမရောက်ပါနဲ့ဆိုလို့မင်းရရရတာပဲဆိုတော့ဒီလိုချက်ချက်မှတ်ကြပါရှင်းပြီနော်ဘာမင်းကပြန်ဒါပြန်ဇာတိပိဒုက္ခသစ္စာမရခြင်းမြေခြင်းတို့သူပါရဲ့ဖြစ်ဇရာပိဒုက္ခသစ္စာမရခြင်းမတွေ့ခြင်းတို့သူပါရဲ့ဖြစ်ဇာတိပိဒုက္ခသစ္စာမတွေ့ခြင်းမကြုံခြင်းတို့ဒီတဲ့တဏှာတွေသူကံပါရဲ့ဖြစ်မရဏပိဒုက္ခသစ္စာပြေခြင်းကိုလည်းဖမ်းမံသေးရတာကြီးရဲ့လို့ကြောက်ရွံ့ရံငုံငုံလို့ပြေမှုကြီးကိုကြောက်ချင်းရံရံငုံချင်းပြင်းပြင်းကိုကြမလို့ခြင်းချင်းရှိပါ့မသေးရမှန်ပြိဋ္ဌံကိုကရောက်ချင်းရချင်းပြင်းပြသည်ဖြစ်ပါ၏ဒီငန်းမျိုးကပြေမရှိတဲ့သူရဲ့ကြီးကိုဆင်းရဲသူကြောင့်ပါ၏လို့အပုံကြောင့်ပြရမယ်ဒီမူတန်းကမှာဒီမူတန်းကမှာဆရာကောင်းငန်းငန်းလို့ဆိုရလာမှမကြတာဘာသာကားကြောင့်ဒုက္ခရည်ရဲ့သစ္စာဇာတိဒုက္ခသစ္စာသရဝုက္ခသစ္စာဇာတိဒုက္ခသစ္စာမရဏဒုက္ခသစ္စာမတိပဲနဲ့အနေရပုဂ္ဂိုလ်များသည်ဘယ်ပြန်ရောက်မလဲလို့မေးလို့ရှိရင်မရဏပြီးတော့ဒီခန္ဓာကြီးတည်းမှရှိတဲ့ကိလေသာတွေကံတွေကပြစ်ချလိုက်ပြန်တော့ဒါသာသာလဇာတိဝန်ကောင်းနဲ့ပြန်ရောက်တယ်မှန်ပါဘုရားဆက်တစ်ခါလဲပြန်လာပေါ့လားအဲ့ဒီလိုလဲသွားတော့ပထမဇာတိကသတိဇာတိဇရာဇာတိမရဏမရဏလေးကပြန်လိုက်တယ်ဇာတိသဘောပါကြအဲ့ဒါဖြင့်ဒီလိုဆိုအဝိညာဉ်ပြင်းနေတာဝိညာဉ်ပြင်းတော့ဒီကြဒုက္ခပါသေးကြလားလို့မေးရင်မနဲ့ဖြေကြပါတော့ဒါကဝိညာဉ်ပြင်းတာတဏ္ဍာဒုက္ခပေါ်ကြီးလျှောက်ပြေးနေရတာဒုက္ခပေါ်ကြီးလျှောက်ပြေးနေရတာကဒုက္ခသစ္စာဒုက္ခကြီးဆင်းရဝိုင်းကျင်းနေကြတာတန်ခါ။အဲဒါဖြင့်ဒုက္ခတန်ခါလေးတွေနေတာပါလား။ဘယ်နဲ့ဆိုကြမလဲ။ဒုက္ခတန်ခါလေးတွေ။ဒုက္ခတန်ခါလေးတွေလက်ပြီးဒီကရနေကြတော့ဘုန်းကြီးတွေကငါတွေကညံ့မှန်းလမ်းသွားတယ်။မှန်းနေပါ့ကမရှိဘူး။မှန်ပါ။ဘယ်နဲ့ဆိုကြမလဲ။ညံ့မှန်းလမ်းသွားတယ်လို့မှန်းနေပါ့မရှိဘူးဆိုတဲ့အသေးစိတ်ကကျန်နေပြီးဒီကရမနေတော့ဘူးလား။မနေပါဘူး။အဲဒါကြောင့်ဒီနေ့တော့ဖြင့်ဒီရောင်းရည်ငါတို့ကတော့သရာတရားနဲ့အမှန်ကန်သိပြီးဒီနေ့ကျုံသွားတဲ့အတွက်ငံရဲ့ထိုးထွင်းပြီးဒီကလာလာပြန်တော့အဲတို့ဒီကားလို့ရှင်အတန်းပေါ်အောင်ဒီကားပြန်ဒီကားဇာတိပေါ်ဇာတိခန္ဓာဖြစ်သရာခန္ဓာဖြစ်ဇာတိခန္ဓာဖြစ်မရမခန္ဓာဖြစ်ပြီးနောက်ကျင်ဇာတိခန္ဓာမတော့ဘဲနဲ့အဇာတိဖြစ်တဲ့နိဗ္ဗာန်လို့သာရောက်လို့ရလို့ဒီသင်္ခါသူကံပါ၏ဤလူကိုရှင်မပါ၏လို့အဲသဒ္ဒသာရကလည်းမကြီးရောအာကြောင့်ပြရမယ်။မှန်ပါ။စိတ်ကြောင့်လည်းဖြစ်တာနော်။မှန်ပါ။စိတ်ကမတရားခြင်းလို့ရှင်လူကြီးမောင်းမကောင်းတာရရတာပဲ။ခုလိုသစ္စာမြင်တဲ့ဥစ္စာတော့ခန္ဓာမပတ်သက်တဲ့လူချင်းပြရှိသေးရတာ။မှန်ပါ။ခန္ဓာမပတ်သက်တဲ့ဒုက္ခသစ္စာဤတံခိုးခြင်းနဲ့ပြည့်စုံသွားတဲ့နိခန္ဓာဤဒုက္ခသစ္စာလို့ဆိုကြရ။ခန္ဓာမပတ်သက်တဲ့ဒုက္ခသစ္စာဤဆိုရင်ခန္ဓာမရှိခန္ဓာဝန္တမနာဒီနေ့ကပြောသလိုအဝန်ကဘာပဲနဲ့ထားရတယ်ဘုရားကမနှဲ့တာဘူး။အိုးပြီးထားရတယ်ဘုရားကမနှဲ့တော့။ရှက်စီ။အတုကကြီးထားနေရတာကိုဒီနေ့ပြောပြီ။ကောင်းတာကိုပါသေးရဲ့။ပါပါ။အဲ့ဒါကြောင့်ဒီတရားကတွေနိုင်အတုကတန်ဖန်းဆောင်တာဘုရားကလဲရပါလိမ့်ဤဆိုတာလေကိုယ်ကံကဒုက္ခတေသအတုကမှန်ပြီးမှ။မှန်ပါ။ရှင်းတယ်နော်။အဲ့ဒါဖြင့်ဤကဲ့သို့သူဟုတမ်းဟုပြောမှုတမ်းဟုဖြင့်ဒီဒီဝံပါဒိကဘုရားဆိုရတဲ့နိဗ္ဗာန်ကုသိုလ်ကယိမံပိတ္တကာလဒီကံကလို့ဆုံရတဲ့ဒုက္ခမမြင်တဲ့ပုဂ္ဂိုလ်ကဒုက္ခမကြောက်တော့နိဗ္ဗာန်ကိုမှန်းလာဆိုလို့မှန်းတတ်ဘူး
အခုတော့ပြန်မှန်းတော့ပါဒုက္ခကျွရာနိဗ္ဗာန်ဟုတ်ပါဆိုကြပါဒုက္ခကျွရာနိဗ္ဗာန်ပဲလို့ညီမှန်းပြီးလူတိုင်းရတဲ့တွေ့ဘိညုကရဏရင်းနဲ့ဘုရားဌာနဖြစ်ပါပါဘာဌာနပါဘုရားဆိုတာခုနကပြောခဲ့တဲ့ဇာတိဘုဇရာဘုမြာတိဘုမရဏဘုကိလေသာဘုတဏှာဘုဝိပါကဘုဆိုတဲ့ဝတ်တွေကျွတ်သွားတယ်ထောင်ငှက်ဖြစ်တဲ့အလုံးထောင်ငှက်လွတ်တဲ့အလူလို့မှတ်လိုက်တယ်ဘုရားကဘုရားထောင်ကြီးပဲဒီထဲမှာအိုဒီထဲမှာနာဒီထဲမှာပြေကြတယ်ဒီထဲမှာပါဖြစ်ကြတယ်ဘုရားကထောင်ကြီးပဲဘုံတုံးတဲ့တရားပါကြီးကဒီထဲမှာဒီထဲနာဒီထဲအိုဒီထဲဒီထဲမြုပ်ကြဘူးလားရပါဘူးပြီးတော့ဒီရေသောဒီမျိုးရောတုတ်ကန်ဆိုင်တာအာမရေပါခမောရေပါဘုမြေကောင်းတဲ့ဒီမြေကောင်းတဲ့လူလူမျိုးပေါ်တက်ဆက်ဆိုင်တာဘယ်နည်းအားနဲ့ကောင်းနေလဲကိုလူ့ကိုမြေတွေကိုကိုရုပ်ကိုမြေကောင်ပေါက်တဲ့ဒီသိသိရဲ့ကိုပြန်စမ်းဘောကြဒါနဲ့ဒုက္ခသစ္စာကိုဘယ်လိုရှည်ခဲ့တယ်ဆိုတာဘောလာပြီးဘူးလားဒါကြောင့်တနေ့ကပြောလိုက်တယ်ဆရာမတွေတောတာကားရတဲ့ကျမ်းကလူတယောက်ကျော်အယုံနာကွာတော့ဘုရားရှင်ငါညာနဲ့ကြည့်မယ်ဒီတို့ပဲကြည့်လို့မျောလို့ကျွတ်တူဖြစ်တော့ယုံပါတဲ့တရားမထားတော့အယုပါတဲ့တရားလို့ဆိုအယုကိုရှင်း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 သွားတယ်မယ်ရှင်။သုံးရက်တည်းသုံးရက်ရှင်းတောင်းပြီးတော့ရှိမယ်လေ။ဘုရားတစုကြားတယ်။ဟုတ်ပါဘူး။ဒီပြောချက်အယုဟုတ်ပါဘူး။ဘုရားအပြေပေါ်များတယ်ဆိုတော့ပြောလို့ရသေးတယ်။ဟုတ်ပါဘူး။ဒါအယုကငမ်းချက်ပါ။ဟုတ်ပါဘူး။ဘုရားရှင်းတဲ့ဉာဏ်ကြီးနဲ့ဉာဏ်တော့အယုကြီးပွားရင်ဉာဏ်မလုပ်ပါနဲ့ဆိုတော့တောင်းပန်ဘုရားရှင်သမန္တေနသမန္တေပြည့်တဲ့ပုဂ္ဂိုလ်ကလေယောဂီပါရမဟုတ်ပါနဲ့အယောဇသင်းရေးကိုသူချက်တန်းချက်ပြည့်ချက်ပန်းချက်ပါဆိုတာဖြင့်ဉာဏ်ရမယ့်တန်းအမြင်ကျဲတဲ့ပုဂ္ဂိုလ်တက်သွင်းလို့ဆိုပြီးလက်မှားလိမ့်မယ်မှန်ပါမင်းရောပဲမှန်ပါဒါကြောင့်ဉာဏ်ကြောက်ပါပြီတဲ့ကျောတခါစမ်းလာရတာဒီတိုင်းနေတော့ဉာဏ်တော်ကလာလို့ဉာဏ်မှားတာကိုရှင်းပြလိုက်ရပြန်မပေါ့ဘူးတနည်းနဲ့ပြည့်စုံတာလည်းရှိတယ်ဗျာ။ပုံမှန်လည်းရှိတယ်ဗျာ။ကိုယ်ပြည့်စုံတာလည်းရှိတယ်။မဖက်ပါလားပေါ့။အဲ့တော့ပြည့်စုံတာဆိုတာဘာလို့လဲ။ပြည့်စုံတာဆိုတာပြည့်စုံတာရှင်းပြီးခြင်းတော့ပါ။အဲ့တော့ဘာသာကာနပြည့်ရတဲ့ဆိုရင်ရှင်းဘူးလားမပြည့်ရဘူး။တကယ်လို့ကျတော့ငုံမှန်းနဲ့ပြည့်ရုံနဲ့ဉာဏ်ကိုကူကဖက်ပြန်လို့စိတ်ကချင်းကြက်တာ။ဘာနာကမပြည့်ရလို့မလောက်ဘူး။မှန်ပါကိုယ်ရင်းမှန်းမှန်းလာခဲ့ရတယ်ဒီငါ့ကျောက်တော့ကလည်းပါပြီမှန်ပါဘူးဒီကြပါမယ်ဒီစီရပါမယ်ဆိုတော့တော့ကပြီးတော့မလောက်ဘူးမှန်ပါအဲ့တော့ဒီကဘောကမီဘောကမီတော့ကမီမှာမီးရောလောင်ရဲ့ချက်မှာကိုယ်ခန္ဓာကိုယ်ရောအုံမှုကလည်းလောင်ရဲ့ပုံမှုကြောမီးကလည်းလောင်ရဲ့နာမှုနာအောင်လို့နေတဲ့ကြောကလည်းလောင်ရဲ့ဆိုတော့ဇာတိမီးကမီးမရဏမီးကလောင်ရဲ့မနေဘူးလားမှန်ပါဘူးအဲ့တော့ဒီကံတော်ကြီးရကဒီတိုင်းနေရတဲ့ခံမှာတော့ကောင်းကောင်းကောင်းအေးချမ်းနေရတယ်ကစေတမိအလောင်းခံပြီးပြေးသွားနေရတယ်လားလို့မေးကြည့်ကြရမှာ။နောက်ပါ။မြေလောင်ကိုပြေးပြီးပြေးတယ်။မှန်ပါ။တပည့်ကြောင်။မှန်ပါ။ဒါကလည်းမြေလောင်ကိုဟိုပြေးပြီးပြေးပြေးပြီးအခုဒီကနေပြေးပြေးကြမယ်။ဟိုမှာစဉ်းညာတွေရှိသေးတယ်တော့လည်းဟိုနဲ့ဟိုမှာဆိုတော့ချက်မိကြောင်ပြေးရတယ်နော်။မှန်ပါ။နောက်ကြတဲ့ဒီချက်ကလည်းဆိုရတာဒီမှာပဲနေရမယ်ဆိုတော့ဒီမှာလည်းပြေးစနာဒီမှာလည်းကြောင်းနေပြန်တော့ဒီမှာပဲကျမ်းဘုံကိုစသည်ဒီနဲ့အကြောင်းဉာဏ်ဉာဏ်နေပြန်တော့ဒီမှာပဲတခါပြန်ပြေးလာကြရအောင်ဟိုရင်နေပါတော့လဲဆိုတော့ဉာဏ်လုံးဖြစ်ပါဖြစ်ပါညာမီတော်ကမြေလောင်းများပြီးလောင်းပြန်ညာဘူးကွာဒါကဆန်းရလဲရှိတော့မှာပဲမဖြစ်ဘူးခေအစစီဒီနဲ့ဒီနေ့တွေကလည်းလောင်းရဲ့ဖြစ်နေတော့အငြိမ်မနေလို့ဖြစ်တာမြေလောင်းလို့ငါပါအငြိမ်မနေရတာဘာဖြစ်လို့လဲမိဘကောင်မိတော်ကဆက်တော်ကြီးဩဒါကလူလူဝရတာဒီတရားဓမ္မလို့မိဘကအဖြစ်ရတာပါလားမှန်လူဝရတာပါမိတော်ကအမလေးတရားဓမ္မတွေဓမ္မတိကမိတော်ကအဖြစ်ပြီးတဲ့အခါကျတော့မှအလံခါခြင်းကပြည့်နေတော့တတ်တော်ညာတံဖက်မြင်းနှိမ့်ဆက်နေတယ်မိပါလားတရားဓမ္မဘုရားကံကြီးကသူကလောင်းနေတာပဲမရဏလို့ရှိရခန္ဓာချင်းရောင်မယ်ဆိုတဲ့တတိကပါဠိကဖြစ်နေတော့ဒီဃာရမတွေဆက်တမီလောင်ချင်းခံလို့ရဒုက္ခနာနတ်ခန္ဓာဗိမာခန္ဓာဖြစ်တာပါဟုတ်တပည့်ကြ
။ဟာ။ဟာဤလောင်ရခံတာနောက်ဆုံးဖြစ်ခြင်းလေးလား။ဖြစ်ခြင်းပါ။ဒါကြောင့်လိုက်ကြာတော့လိုက်ကြအားလုံးတပိတော့တပိတော့ငါတို့ဒီဒီခံတာကြီးဤလောင်ရခြင်းမှာကြောက်ခြင်းလွန်ခြင်းပုံခြင်းငြိမ့်ခြင်းမလိုခြင်းချင်းကျင်းပြတော့ဉာဏ်ရှိပြီဖြစ်ပါပြီဤဉာဏ်ဖြင့်ဒီကံကိုဘုရားဌာနကိုပို့နိုင်စေခြင်းကြောင့်သူသာသိကံပါ၏အရှင်ဘုရားဘာမှမရကြဘူးတရားဓမ္မတို့မိလောင်ရလို့တော်သတိဉာဏ်ကနိဗ္ဗာန်ကိုသတိဉာဏ်ကဘာပေါ်ကြမလဲနိဗ္ဗာန်ပဲဆိုတဲ့ရှင်းနေကြတယ်နိဗ္ဗာန်ဓမ္မကြီးရေသာပရိသန်တော်ဝိရိကာကမင်းဖြစ်ချင်တယ်လို့သွားမလုပ်လိုက်ပါနဲ့တောင်းမှန်ပါတော့မင်းလည်းဖြစ်ပါရဲ့ဒါကြောင့်ဤလောင်တော့ဘုရင်မတတ်နိုင်ဘူးမလုပ်နိုင်ဘူးဆိုရင်ရင်းပြီအဲ့ဒါဉာဏ်ဉာဏ်ဌာနကိုသာရောက်ပြီးပြလားဤကိကင်းရဝေးရဖြစ်တဲ့နိဗ္ဗာန်ကိုသာရင်ဆိုင်လေဒီငန်းကဘေလူဘောကြီးကိုသူရမကြီးဆိုရမတပါးဘာမှမပြောင်းကြပါနဲ့ဆိုတော့မှားရတယ်နော်မှန်ပါဘူးတော့ဒီလက်ကတိုင်းကတော့မကြီးလားဘန္ဒေရှင်ဘုရားမြတ်ကျွန်ုပ်တို့ဒီရာဂာရိဟိရာဂအစတ်ရှိကုန်ကဧကတတကြီးစေတဝါတော်မိတို့ဖြင့်ပฏิပလီတံသံပြည့်နေသောသိစေမြေထသောသံဃာဝေယံချာရဟပမချာချက်သက်ရေတိကျပြည့်နေတဲ့သံဃာဝေယီကိုမိတော်လံတရားကြောက်ကြပါဘူးမြည်ဖြည်းရောသောသံဃာကိုယ်ရောမှာမဟုတ်တာကံရကုန်မြည်ဖြည်းေနိဗ္ဗာန်နိဗ္ဗာန်ချမ်းသာမြတ်ကြည့်ကိုသိစေကြရနာကာရဏမကြာမတန်ဆောလင်ကုမြတ်အတော့ရောက်ပြီးမျက်မှောက်ပြုပါရင်ပြုံးငါညာနာသရဏညာမညာစက်ခုဖြင့်ဝေတံတော်ရှာမိကြည့်ရှိတော်မူသည်ရှိတော်ဘုဂောတံတရားတွေတွေ့ဆော့ရှုမြော်ရရှိကြအောင်ကိုယ်တော်ဘာပေါင်းလို့ဘုံညာမျိုးကြီးကပေါင်းလို့ပုဒ်ကိုသူမြရသည်သူဘာနိယနာနိဗ္ဗာန်သုံးဘာသောချက်မှာမြေကြီးကိုစံသေးသည့်ဖြစ်စေတိုင်းဒါလူချမ်းသာနာချမ်းသာမလို့ရမဟုတ်ခရားနိဗ္ဗာန်ချမ်းသာဖို့ကလိုချင်ပါ၏စိတ်ထဲကူးချင်ပြန်လာ၏မောမတိမြဲနေတာနိဗ္ဗာန်ဒုက္ခကသိကင်းခြင်းဟာနိဗ္ဗာန်ဆက်သမီးသိဟာနိဗ္ဗာန်လို့ဟောဣတိရောတံသုံးဆောသောတာတိကံကဟောကြတဲ့စကားရတဲ့မန္တိကတ္တဝါနှလုံးနှိမ့်ချိုက်သမ်းမြည်ရသည်ဖြစ်၏ဣတိကဏိနာကရောသုံးပါးနထားရသောပြင်ဆက်ပရမတ္တဒီလာနိအင်္ဂါ၅ပါးနှင့်ပြည့်စုံသောပရမတ္တဒီလာရောမြေကြီးကိုသမာဓိတော်ကနိတ္တဝါပေါင်းစွာဆိုင်စုပ်ပြီးဒီမှာဒီရာဒီရေမှာတာတ္တဘဝသူကြီးဤငန်းဆက်ပြီးတော့ဒီမှာတာတ္တဘဝဝတ္ထုအစီအစဉ်တွေကိုအာသမတော်ရှင်ဘုရားဈေးမှာဆူကြပါဘုန်းကြီး။ဗန္ဒေရှင်ဘုရားငရန်ကျွန်ုပ်တို့ဒီဤငါဒါနဘုံညင်းတော့ဤကဲ့သို့ပြည့်စုံသောပြုလုပ်သောစေနာကြောင့်ပါ။ဤငါဒီလဘုံညင်းတော့ဤကဲ့သို့ဆောက်ပြရသောဒီလကုတ္တကံစေနာရောကြောင့်အင်းကြီးတစ်ပါးကတော့ဘုံကြီးကဝိပဿနာရှိရသောပြုလုပ်သောစေနာရောကြောင့်ကမယံတိတော်တိတော်ငါတို့ဒီအသာတိန်ဂရိဂရိမနိယရှင်ဖြစ်ဖြစ်သောနိဗ္ဗာန်မှာအဝရမဝေယျဆင်းရဲဖြစ်သောနိဗ္ဗာန်မြတ်မှာသောအဗျာရိန်66ပါးအနာရုမသင်ဝေယျဖြစ်တာသောဒါရဏိဗ္ဗာန်မြတ်မှာအမတံမပေယျဆင်းရဲဖြစ်သောဒါရဏိဗ္ဗာန်ဒီဝံဇာတိသရဗျာတိမမဆောက်ပြီးထုံတောင်းဖေးပေါ်နေဘောင်းကောင်းကြီးညဉ့်ညံ့ရဖြစ်သောနိဗ္ဗာန်ချွန်တဲ့ကြီးကိုအရှိတဝရေနာလို့ရှိရဆုအလို့ရှိရတန်တာသောဆုရပေါင်းနေသတိကြရေယမမညူဉဏ်ဆွဲလင်ကုမြဥတော်ရောညမှောက်ပြရပါလိမ့်ရှင်ရာ။ဗန္ဒေရှင်ဃာမယံကျွန်တော်၏အမတ်တိုင်တမတံဘာဝံဖို့ကုဏဝိသိတ္ထရာနံကုံကျေဇောဖြင့်ကုကြည်မလာကုန်သမတတိကျူနင်းစမိဂံဖတ်ဝန်တော်က။အာသရိယနင်းစဆွဲသားတို့ဘာလဲ။အမတံပရိဒ္ဒာနင်းစယခုရှိဝေရောက်တာကိုမပရိဒ္ဒာပြောတော်မူ။ယမရာဇတ်တ္တရေသံကြယမနာရကံဤတိတ်သောဝေ30ဘုံ၌ဗန္ဒ
ဒါနာကေကိုပင်လျှောက်သည့်အတွင်သင်္ဒီပြေသောအင်းကြီးကြလေသောတပ္ပတ္တမြန်စွာလုံးစုံသောတ attva ပေါင်းတို့အားလည်းဘာဝေမာရေသက်တန်ချမြာကိုဥပါဘူးဤဒေတတ္တသုတ္တဝါပေါင်းတို့သည်အမေရှင်တို့တို့နှင့်ပမန်ထပ်ပြီးထမြာပုံမြောက်ပါကကုသိုလ်စုပေါင်းကိုဖို့ဟုလဘိတ်တော်သူကမျှရကြဂုံဒီဖြစ်၍ဒုက္ခိတာကိုစိတ်နှဖျားချမ်းမြမ်းသာသာရှိကြဂုံဒီမူရိတာပိတိမောက်သွန်း၍ဝမ်းမြောက်သောစိတ်ရှိကြဂုံဒီဘဝံသူဖြစ်ကြပါစေဂုံသရီကဲမြတ်ပြေလိုက်ဒုက္ခဝေမှာကြွပါလေဖျာ